ဤအကြောင်းအရာသည် Polk County Health Department ၏အထူးသတင်းစကားဖြစ်ပါသည် ကျွန်တော်တို့သည် COVID-19 ကာကွယ်ဆေးနှင့်ပတ်သက်သောမေးခွန်းများနှင့်အဖြေများကိုဝေငှသွားပါလိမ့်မည် ကာကွယ်ဆေးသည်ဘေးကင်းကြောင်းကျွန်တော်တို့မိသားစုသိရှိရမည်နီ ကာကွယ်ဆေးသည်လုံခြုံမှုရှိစေရန် CDC နှင့် FDA မှစမ်းသပ်မှုများစွာကိုပြုလုပ်ခဲ့ပါသည် မိသူသည်ကာကွယ်ဆေးကိုမရရှိနိုင်ပါသနည်း Pfizer ကာကွယ်ဆေးသည်အသက်16နှစ်နှင့်အထက်ရှိသောသူများအတွက်သာဖြစ်ပြီး Moderna ကာကွယ်ဆေးသည်အသက်18နှစ်နှင့်အထက်သူများအတွက်ဖြစ်ပါသည် သင်္ကေတဝန်ရှိပါကသင်္ကေတဆရာဝန်ထံမှမှတ်စုရယူရပါမည် အကယ်၍ကျွန်ုပ်တွင် COVID-19 ပိုးရှိခဲ့ပါကကာကွယ်ဆေးကိုထိုးသင့်ပါသလား ထိုးသင့်ပါသည် အကယ်၍သင်လွန်ခဲ့သောရက်ပေါင်း 90 အတွင်း COVID-19 ပိုးရှိခဲ့ပါကစောင့်ဆိုင်းရန်အဆင်ပြေပါသည် အဘယ်ကြောင့်ဆိုသောကာကွယ်ဆေးများကန့်သတ်ချက်ရှိသည့်အတွက်ရက်ပေါင်း 90 အတွင်း COVID-19 ရှိသူများကိုစောင့်ဆိုင်းရန်တောင်းဆိုပါလိမ့်မည် ထို့ကြောင့်ကာကွယ်ဆေးကိုလိုအပ်သောသူများကရရှိပါလိမ့်မည် ကာကွယ်ဆေးသည်မြေမြကုန်ကြမည်နီကာကွယ်ဆေးအတွက်တင်ငွေပေးဆောင်ရန်မလိုပါအချို့နေရာများတွင်အခကျင်းငွေပေးဆောင်ရနိုင်ပါသည်ဤအခကျင်းငွေသည်တင်ဤကျမ်းမာရေးအာမခံသို့ရောက်ရှိသွားပါလိမ့်မည်အကယ်၍တင်ဤအာမခံမရှိပါကအစိုးရကထိုအခကျင်းငွေကိုပေးပါလိမ့်မည် ပေးထွက်ဆိုကြောင်များကအဘယ်နည်းလက်မောင်းနာကျင်ခြင်းကြွတာနာကျင်ခြင်းအဖျားတက်ခြင်းတရက်မှာနှစ်ရက်အကြာခေါင်းကိုက်ခြင်းများကိုတင်ကြုံတွေ့ရနိုင်ပါသည်အဘယ်ကြောင့်ဆိုသောကာကွယ်ဆေးသည်တင့်ခန္ဓာကိုယ်ကဗားရက်ဘိုးကိုဘယ်လိုတိုက်ဖြတ်နိုင်မလဲဆိုတာကိုကူညီပေးနေရဖြစ်ပါသည်ကာကွယ်ဆေးသည်ဘလောက်ထိုးရန်လိုအပ်ပါသလဲ Pfizer ကာကွယ်ဆေးသည်22ရက်ချာနှစ်ကြိမ်ထိုးရန်လိုအပ်ပါသည် Moderna ကာကွယ်ဆေးသည်28ရက်ချာနှစ်ကြိမ်ထိုးရန်လိုအပ်ပါသည် ကျွန်ုပ်သည်ဆေးနှစ်ကြိမ်အဘယ်ကြောင့်လိုအပ်ပါသနည်းအချို့သောကာကွယ်ဆေးများသည်၎င်းအတွက်အလုံးလုံးရန်နှစ်ကြိမ်ဆေးထိုးရန်လိုအပ်ပါသည် Pfizer သည်ပထမအကြိမ်တွင်59ရာခိုင်နှုန်းထိရောက်မှုရှိပြီးဒုတိယအကြိမ်တွင်65ရာခိုင်နှုန်းထိရောက်မှုရှိပါသည်ဆိုလိုသည်မှာကာကွယ်ဆေးနှစ်ကြိမ်ထိုးမှသာသင့်အားကာကွယ်ပေးလိမ့်မည် ဤကာကွယ်ဆေးမှာကိုဗစ်-19ကိုသင်ရရှိနိုင်ပါသလား ကာကွယ်ဆေးအတွင်း၌ COVID-19 ဗားရပ်ပိုးမရှိပါ ဒါကြောင့်သင်ကို COVID-19 ပိုးမပေးနိုင်ပါ ကာကွယ်ဆေးထိုးပြီးတွင်သင့်ခန္ဓာကိုယ်သည်ကာကွယ်မှုတည်ဆောက်ရန်ရက်သက်တစ်ပတ်အနည်းငယ်ကြာနိုင်ပါသည် ကာကွယ်ဆေးမထိုးမီသို့မဟုတ်ထိုးပြီးနောက်သင်နာမကျန်းဖြစ်နိုင်ပါသည် အကြောင်းမှာကာကွယ်ဆေးသည်သင်၏ခန္ဓာကိုယ်အတွင်ကာကွယ်ရန်တည်ဆောက်ရန်အချိန်အလုံးလောက်မရှိသောကြောင့်ဖြစ်ပါသည် ကျွန်ုပ်သည်ကာကွယ်ဆေးထိုးရန်လိုအပ်ပါသလား ကာကွယ်ဆေးထိုးရန်သင်အားအကြံပြုပါသည် ၎င်းသည်သင်နှင့်သင့်တိုင်းဝိုင်းကို COVID-19 မှာကာကွယ်ပေးမည်ဖြစ်သောကြောင့်ဖြစ်ပါသည် သင်၏အလုပ်ရှင်သည်ကာကွယ်ဆေးထိုးရန်သင်အားအတင်းအကြံမတောင်းဆိုနိုင်ပါ သင်ဘယ်အချိန်မှာကာကွယ်ဆေးကိုရရှိနိုင်မည်နည်း အုပ်စုသုံးစုသည်အစဉ်လိုက်ကာကွယ်ဆေးကိုရရှိပါလိမ့်မည် ရက်စွဲများကြေညာသည့်အခါကျွန်ုပ်တို့ YouTube နဲ့ Facebook စာမျက်နှာများမှာမျှဝေသွားပါလိမ့်မည် ထိုလင့်များအတွက်အောက်ဖော်ပြပါ Box ကိုစစ်ပါ အောက်စု1A ကျန်းမာရေးဆောင်ရှားမှုလုပ်သားများနှင့်အသက် 85 နှစ်ကျော်သူများ အောက်စု2B ဆရာဆရာမများအသားဆက်ရုံလုပ်သားများနှင့်အသက် 65 နှစ်မှ 84 နှစ်ကြားမရှိမဖြစ်လိုအပ်သောအလုပ်သမားများ အောက်စု1C အခြားမရှိမဖြစ်လိုအပ်သောလုပ်သားများနှင့်အသက် 16 နှစ်မှ 64 နှစ်အတွင်းရှိအားနည်းသောကိုယ်ခန္ဓာစနစ်ရှိသူများ ကာကွယ်ဆေးသည်ကျွန်ုပ်ကိုညီမျှကြအောင်ကာကွယ်ပေးနိုင်မည်နီ သိပ္ပံပညာရှင်များသည်သုတေသနပြုဆဲဖြစ်သောကြောင့်ညီမျှကြမည်ကိုကျွန်ုပ်တို့မသိပါ ကာကွယ်ဆေးထိုးပြီးနောက်တွင်မျက်နှာဖုံးဝှစ်ဆင်ခြင်းနှင့်လူမှုရေးဝေးကွာခြင်းတို့ကိုမိသည့်အချိန်တွင်ရပ်နိုင်ပါသနည် ကျွန်ုပ်တို့မသိပါအဘဲကြောင့်ဆိုသောကာကွယ်ဆေးသည်ကျွန်ုပ်တို့အားမြေကဲ့သို့ကာကွယ်ပေးသည်ကိုကြမ်းကျင်သူများကပုံမိုသိရှိပါလိမ့်မည် ကျွန်ုပ်ဤကာကွယ်ဆေးထိုးပြီးသည့်အထိကျွန်ုပ်ဘာလုပ်သင့်သနည်းမျက်နှာဖုံးဆွတ်ထားပါသင်ဤလက်ကိုဆေးပါလူမှုရေးအကွာအဝေးနှင့်အကယ်၍သင်ဖြားနာနေလျင်အိမ်တွင်နေပါ ဒီဗီဒီယိုသည်တဲ့အတွက်အထောက်အကူများစွာပြုလိမ့်မည်ဟုကျွန်ုပ်တို့ယုံကြည်ပါသည် ဤကဲ့သို့သောဗီဒီယိုများစွာအတွက်ကျေးဇူးပြု၍ YouTube တွင်ရှိသော Subscribe ကိုနှိပ်၍ကျွန်ုပ်တို့ဗီဒီယိုများကိုသင်၏မိတ်ဆွေများမိသားစုများနှင့်မျှဝေပါ
Chishu di adwa, Jesu tamadishin.